အားလုံးပဲမင်္ဂလာပါ CCNE mini lab series ကနေပြီးတော့ကြိုဆိုပါရစေကျွန်တော် CCNE mini lab series လောက်လာခဲ့တာလာတော့နည်းနည်းကြော်လာပြီဒီ mini lab series မှာပါတယ် lab setup ဘုတ်နဲ့ကျွန်တော် lab အခွဲလေးတွေအပြင်ဒါတော့ final lab ဖြစ်တဲ့ lab 12ကျွန်တော် GRE တန်တဲ့အကြောင်းကိုကျွန်တော်တို့ lab လေးလောက်ကြရအောင်1 to 11ကိုကျွန်တော်တို့ရဲ့ Facebook page Verify Technology မှာ download ဆွဲလို့ရတယ်လို့ YouTube channel ဖြစ်တဲ့ Verify Technology မြန်မာမှာလည်းအစားဆုံး download ဆွဲလို့ရပါတယ် Okay เนาะကျွန်တော် GRE ဆိုတာဘာလဲဆိုတော့ GRE ဆိုတာကျွန်တော် point to point အတွက်ကျွန်တော် virtually allow လုပ်ပေးထားတဲ့ protocol တစ်ခုပါကျွန်တော်တို့ packet တစ်ခုကို network တစ်ခုကနေ network တစ်ခုစီကို internet ပေါ်ကဖြတ်တန်းပြီး insecure network ပေါ်ကဖြတ်တန်းပြီးတော့သွားစီခြင်းတဲ့ခါမျိုးတွေမှာဒါမျိုးတွေကိုသုံးချတယ်သူ့ကိုကျွန်တော် develop လုပ်ထားတာကျွန်တော် Cisco ကနေပြီးတော့ develop လုပ်ထားတယ် encapsulation ကို support ပေးတယ် point to point တွေမှာလည်းကျွန်တော်တို့ multicast တို့ IP version 6တို့လည်းကျွန်တော်တွဲဖက်ပြီးတော့ကျွန်တော်တို့သုံးလို့ရတယ်GRE ကတော့ကျွန်တော်တို့တခုသိထားမှာတော့ encrypt မလုပ်ပါဘူးဆိုလိုတာ packet တွေကို encrypt မလုပ်ဘဲနဲ့ plain text နဲ့သွားတဲ့ပုံစံမျိုး GRE ကတော့ကျွန်တော်တို့ configuration လုပ်ရတာအရင်ကလွယ်ကူပါတယ်ဒါ GRE အကြောင်းကဒါလေးက gist လေးတစ်ခုပါ GRE နဲ့ပတ်သက်ပြီးတော့လဲ Google မှာစာရေးအများကြီးရှာဖတ်လို့ရပါတယ်ကျွန်တော်ဒီ lab ကကျွန်တော် GRE နဲ့ပတ်သက်ပြီးတော့အကြမ်းမြင့် lab လေးလုပ်မယ် GRE လုပ်မယ်ဆိုရင် GRE ရဲ့ tunnel create လုပ်ပေးရပါတယ် source tunnel နဲ့ destination tunnel လုပ်တဲ့ command တွေပါverify လုပ်ချင်တော့ဒီ show interface tunnel ဆိုပြီးတော့ကိုရေးထားတဲ့ tunnel number နဲ့တွဲပြီးတော့ verify လုပ်လို့ရပါတယ်ကျွန်တော်လုပ်မယ် lab ပုံစံလေးကကျွန်တော်မှာ ISP တစ်ခုရှိတယ်เนาะဒီခုသိထားမှာကကျွန်တော်တို့က tunnel တစ်ခုထိုးမယ်ဆိုရင်ကျွန်တော်တို့ရဲ့ office မှာလောက static IP တစ်ခုရှိနေဖို့လိုပါတယ်အဲ့ဒါမှလည်းကျွန်တော်တို့သွားကျင်တဲ့ network နဲ့ကိုယ့်ရဲ့ source network တွေကိုတိကျသိနိုင်ပါဒီပုံမှာဆိုရင်ကျွန်တော်ရဲ့ brand office က public IP က static ကျွန်တော်ဝယ်ထားပါတော့ 1.1.1.1 ဒီမှာကျွန်တော် 2.2.2.2 enterprise network okay နော် okay ဒီနှစ်ခုပုံကိုကျွန်တော်တို့ကဂျားထဲမှာကျွန်တော် 192.168.12.0 ဆိုတဲ့ network တစ်ခုနဲ့တန်းတဲ့ interface တစ်ခုတည်ဆောက်မယ်ဒါမျိုးတွေကျွန်တော်တို့ lab လေးတွေလောက်လာခဲ့တယ်เนาะဒီ lab mini lab လေးတွေလောက်လာခဲ့တယ်ဒီ lab တွေအကုန်လုံးကလည်းကျွန်တော် Cisco ရဲ့ not 125ထဲမှာကျွန်တော်တို့အကုန်ကျုံးဝင်ပြီးသားပါเนาะOkay အဲ့ဆိုရင်ကျွန်တော်တို့ lab လေးကိုစပြီးတော့လုပ်လိုက်ကြရအောင်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီပုံလေးကို lab လုပ်မယ်ကျွန်တော်ဒါဒီပုံလေးကိုအရင်ဆုံး IP လေးတွေကျွန်တော်အရင်ရှင်းပြမယ် Okay ကျွန်တော်ရဲ့ပုံမှာဒါကျွန်တော်ရန်ကုန် branch ဒါ Mandalay branch เนาะဒါကျွန်တော် ISP နဲ့ကျွန်တော် internet service ကိုယူထားတယ် ISP နဲ့ကျွန်တော်ဝယ်ထားတဲ့ public IP ကရန်ကုန် 1.1.1.1 bandwidth တော့ဝယ်ထားတာဟာတော့ 2.2.2.1 ဟုတ်ပြီကျွန်တော်ဆောနာရှင်းပြခဲ့သူ tunnel တစ်ခုတည်ဆောက်မယ်ဆိုကျွန်တော်အလဲမှာဗာပေးမလဲဆိုတော့ 192.168.12.0/24 ဆိုတဲ့ tunnel IP ပေးမယ်เนาะ tunnel IP လေးပေးမယ်အဲ့ဒါကျွန်တော်မေ့မှာဆိုလို့မှတ်ထားတယ်ဟုတ်ပြီကျွန်တော်ကတော့ဒီမှာ simulation ဖြစ်တဲ့အတွက်ကျွန်တော်မှာ internet detail ကိုမထည့်ထားဘူးကျွန်တော်ဘယ်လိုလုပ်ထားလဲဆိုတော့ပြည့်ကြပြီးသုံးပြီးတော့ကျွန်တော်က route ပြီးတော့ကျွန်တော်ဒီ diagram လေးကိုလုပ်ထားတယ်ပေါ့တူပါပဲပုံစံเนาะဒီ lab လေးလည်းကျွန်တော်ပေးမှာပါဟုတ်ပြီအရင်ဆုံးကျွန်တော်ကဘာလုပ်မလဲဆိုတော့ tunnel ကိုစပြီးတော့ create လုပ်မယ်ဘယ်လိုလုပ်မလဲဆိုတော့ interface global configuration mode ထဲသွားမယ်เนาะ interface tunnel 100လို့ကင်းနေပြီမယ်100ပြီး IP ရေးမယ် IP address ဘယ်လောက်လဲ 192.168.12.1 255.255.255.0 okay เนาะ 255.255.0 ပြီးလို့ရှိရင်နောက်တစ်ခုကဘာလဲကျွန်တော်ရဲ့ tunnel source ကကျွန်တော်ဒီမှာကကျွန်တော် IP ပေးလို့အဆင်မပြေတော့သူ့ရဲ့ interface ထည့်ပြလိုက်မယ် serial f0/3/0 tunnel destination ကကျွန်တော်ပဲသွားမယ်ဆိုတော့ကျွန်တော်သွားနေတဲ့ဒီ destination router ရဲ့ public IP address เนาะ okay အကုန် static ဖြစ်နေရမယ်ဆိုတော့ဒါကိုပြောတာ 2.2.2.1 ဒါဆိုရင်ကျွန်တော်တို့ tunnel create လုပ်ပြီးသွားပြီအဲ့ဒါဒီဘက်မှာတော့ကြည့်မယ်လောလောဆယ်ကျွန်တော် verify လုပ်ကြည့်မယ် show interface tunnel ကျွန်တော်တို့100နဲ့တော့100ရိုက်ထည့်လိုက် tunnel ကလောလောဆယ်เนาะ app တော့ဖြစ်နေမယ် connected ဖြစ်နေပြီဒါပေမဲ့ကျွန်တော်ဒီဘက်မှာဘာမှမဖြစ်သေးဘူးเนาะ okay config d interface tunnel 100เนาะ IP address ဘယ်လောက်လဲ 192.168.12.0 sorry 255.255.255.0 อ๋อ 12.0 မဟုတ် 12.2 ပေးရမှာเนาะကျွန်တော် sorry ကျွန်တော်လောသွားတယ် 255.255.255.0
ပြီးရင်ကျွန်တော် tunnel source ခုနအတိုင်းပဲကျွန်တော်ဗာထည့်မယ်သူ့ရဲ့ IP သူ့ရဲ့ interface ထည့်မယ်နော် existing interface at 0/3/0 နော် IP ထည့်လည်းရပါတယ်ကျွန်တော်ဒီမှာ IP ထည့်တာ error တက်နေလို့ကျွန်တော် source ပြောင်းလိုက်တာတော့ GNS stream မှာဆိုရင်တော့အဆင်ပြေတယ် tunnel destination သွားခြင်းနဲ့ 1.1.1.1 ဒီကောင်ပြောတာပါကျွန်တော်သွားခြင်းနဲ့ branch ရဲ့ public IP address ကိုထည့်မယ် okay show tunnel show interface tunnel 100 ဟုတ်ပြီတန်နေကတော့ act ဖြစ်နေပါတယ်ဒါပေမဲ့တခုချင်းကျွန်တော်တို့ရဲ့ client နှလုံးကျွန်တော်တို့ route လို့မရသေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သူတို့က tunnel တော့ထိုးပြပါလေကျွန်တော်တို့ network မှမတူတာ network မတူကျွန်တော်တို့ကဘာလုပ်ပါမလဲဆို route ရေးပြရမယ်ကျွန်တော်ဒီမှာ ENJB သုံးပြီးတော့ route လေးတစ်ချောင်းရေးပြမယ်ဘာမှမခက်ပါဘူး router ENJB 1 network ဘယ်လောက်လဲ 192.168.12.0 network နဲ့ကျွန်တော်တို့ရဲ့ client network ဖြစ်တယ်ကျွန်တော်ဒီဘက်ကိုစရေးရနော် network ဖြစ်တယ် 192.168.1.0 network နှစ်ကြောင်းရေးလိုက်မယ်ဟိုဘက်မှာလည်းထုံးနည်းလက်ကောက်မယ်ကျွန်တော်တို့နှစ်ကြောင်းရေးလိုက်မယ်router ENJB 1 sorry 1 network 192.168.1.0 12.0 နှစ်ကြောင်းရေးလိုက်မယ်နော် okay show IP ENJB နေပါတော့တယ်ဒီမှာ ENJB နေပါတစ်ခုပဲရှိတယ်ဒါပေမဲ့ကျွန်တော်ပင်းကြည့်မယ်ပင်း 192.168.2.1 2.1 ကိုကျွန်တော်ပင်းလို့ရလားကြည့်မယ်နေရအောင်နော်ပြန်ကြည့်မယ်တော့ကြည့်မယ် show ဒီနေ့ခဏ insert ကြည့်လိုက်မယ် 112.1 2.2.1 1.0 နည်းလေးစစ်ကြည့်အောင် tunnel 100 okay tunnel မှန်တယ် route ကောအော်ဒီမှာ network ကြီးညာတာမှားသွားတယ်ကျွန်တော် 2.0 ကြီးညာမှာအေးဟုတ်ပြီကျွန်တော် error လေးတွေ့ပြီအဲ့ဒါကျွန်တော်ပြန်ပြင်မယ် config d ကျွန်တော်ရေးရတဲ့ router ENJB 1နဲ့ကိုပြန်ဝင်မယ် no network ဘယ်လောက်လဲ 192.168.1.0 ပြန်ဖြစ်လိုက်မယ်ဗာထည့်မယ် network 192.168.2.0 ထည့်မယ် okay အဲ့ဒါပင်းကြည့်မယ်ပင်း 192.168.1.1 okay ပင်းလို့ရသွားပြီအဲ့ဒါ 12.1 ကိုပင်းကြည့်မယ်12.1တော့ပင်းလို့မရအောင် client နေပင်းကြည့်မယ် client ကျွန်တော် client အချင်းချင်းပင်းကြည့်မယ် okay ဒီကောင်က254ဆိုဒီကောင်ကို back ကောင်ဘယ်လောက်လဲမသိဘူး okay 1.254 ကိုပင်းကြည့်မယ်เนาะဒီပါပင်း 192.168.1.254 client နေပင်းလို့ရပြီဆိုရင်ကျွန်တော်တို့ရဲ့ route ကပါပါ okay ဒါဆိုရင်ကျွန်တော်တို့ရဲ့ GRE လေးအဆင်ပြေသွားပြီအားလုံးကျေးဇူးတင်ပါတယ် CCNA mini lab series လေးလည်းပြီးသွားပြီဆိုတော့စာလေးလည်းပြန်လုပ်ဖြစ်ဖို့မျှော်လင့်ပါတယ်ဒီ project file နဲ့ presentation file ကို comment box မှာလာ download ရပါတယ်ဒီ post ကိုလည်း like and share လေးလုပ်ပေးပါအောင်เนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ